回あの辺からまあプロピュースで1年になってくるぐらいまで演劇の場所のことこういうどうなるようになるんだよ。ผมปูนี่ล่ะเหรอเปียปูนี่เนี่ยเอาล้างเหรอไปปูมั้ยเอาล้างปูโหคุยตรงหน้าดิไอ้กองเนี่ยงัดนี่งัดจี้ยะไอ้กองเนี่ยပြောย่าราหมอบูเนี่ยไอ้เราเราเราบลูบลูเลยสอเราพวกနိုင်ငံတော်အစိုးရအစင်းเนี่ยဝေဟင်းနေပါညပေါ့အာအဲ့လိုလာတာเนาะဒီกองเนี่ยဒီกองเนี่ยงัดจี้ยะနေပြီဒီกองนี่ဘဝကြီးရိတ်ခါကြီးလက်နဲ့ဒီခဲရန်နေအကုန်ပြတ်တော့သွားပြီလူရင်အားတွေလည်းပြုံးတီးသွားပြီเนาะမျိုးမတုံးုံတမယ်ပဲကြံတော့တာဒီကောင်ကြီးอ่ะเนาะတိုင်းပြည်ကပြန်လဲဥမော့လာမှာပါเนาะဂျာဆုံးသွားတဲ့စစ်တီတွေအတွက်ပျောက်ဆုံးသွားတဲ့စစ်တီတွေအတွက်လည်းစိတ်မကောင်းပါဘူးဗျာเนาะအဲ့တော့ဂျန်ကြီးခဲ့တဲ့မိသားစုအပေါ်မှာကတော့တာဝန်ယူမှုတာဝန်ခံမှုစိတ်နဲ့အပြည့်နိုင်ငံတော်အစိုးရကြီးအစင်းအနေနဲ့လှုပ်ပေးပါလို့ဒီကနေပြီးတော့ထပ်မံတောင်းဆိုပါရစေเนาะဟိုတချို့သောတချို့သောလူတွေဝိကျေတန်းကြီးเนาะအာငါပူသေးတာမဟုတ်ဘူးဆိုသူများပူပူပြီးတော့မှဝိုင်းပြီးတော့မှငိမ့်အေးတော့အောင်ရေလောင်းပေးဖို့မကြံဘူးငါမဟုတ်ရင်ပြီးရောဆိုပြီးတော့နေတဲ့လူတွေလည်းခင်ဗျားတို့လည်းတတိထားကြပါနော်ကုသိုလ်ပွင့်ပြောရတယ်တပည့်ကုမန်လေးပြေးကြပါဦးခင်ဗျာအားလုံးကိုကျေးဇူးပါ